ပရိသတ်များအားလုံးပဲမင်္ဂလာပါဗျာ။ဒီနေ့မှာပရိသတ်တွေနားဆင်ဖို့ရွေးချယ်ပေးထားတဲ့ဇာတ်လမ်းလေးကတော့စာရေးသူလာဝန်းကြီးရေးသားထားတဲ့ဝိညာဏကချစ်သူဆိုတဲ့ဇာတ်လမ်းလေးပဲဖြစ်ပါတယ်ဗျာ။ဟုတ်ကဲ့ပါဒီနေ့ရဲ့ဇာတ်လမ်းလေးကိုတော့ကျွန်တော်နေလင်းကတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်။မွန်ပြည်နယ်ရဲ့အရှိတောင်ပိုင်းမှာတော့တောင်ညိုတောင်တန်းကြီးတစ်ခုရှိပြီးအဲဒီတောင်တန်းနဲ့ပင်လယ်တို့ရဲ့ကြားကံယိုတဲ့လွင်ပြင်ကတော့မုဒုံမျိုးရှိပါတယ်။အဲဒီမျိုးရဲ့အရှိဖက်မှာတော့တောင်ညိုတောင်မြေမှာတော့ကနိုင်စိန်စန်းမြန်ရည်နဲ့အေဂျန်အသားရတဲ့ကြောက်တမန်ရွာငယ်ဆိုပြီးတော့ရွာငယ်တရွာတည်ရှိပါတယ်။အဲဒီရွာမှာတော့ရာခင်းရှင်မုတ်ဆူမကြီးတော်နေနဲ့တူရီရောသားအောင်ကြိုင်တို့နေထိုင်ကြပြီးတော့အဲဒီရွာကမုဒုံတန်ဖြူစီရဲ့လမ်းမပေါ်မှာရှိတဲ့ဂုံညင်းတဲ့ရွာတွေလောက်တော့မစီကားပါဘူး။အတော်လေးကိုလည်းဝေးလံခုံတည်လှပါတယ်။1943ခုနှစ်သတင်းကြော်လာပြီးနေနေဝင်ရည်တရုံးမှာတော့တရွာလုံးမှာရှိတဲ့လူလင်လုံးမနဲ့ခလေးတငယ်အားလုံးကတော့ဒိုးစီအိုဘက်ဝိုင်းနဲ့တောင်ညိုတောင်စေဘုတ်ကိုပျော့ပျော့ပါပါတက်ရောက်နေကြပါတယ်။သူတို့တွေကတော့အချင်းကြီးထွန်းစီတီတစ်ခုစီကိုစီမီးပူဇော်ကြမှာပါ။အင်္ဂလောက်ဆွဲဆောင်မှနေ၍တောင်စေတောင်တန်းပေါ်မှာရွေလျားနေတဲ့လူတန်းကြီးစီကိုအောင်ကြိုင်တယောက်ထိုင်ပြီးတော့ငေးနေမိပါတယ်။သူ့ရဲ့မျက်နှာကခန့်ခန့်တန်တန်မှာတော့ကြည်ခွေမှုတွေကအထင်သာသူဖျားနာနေခဲ့တာအတန်ကြာခဲ့ပြီးတော့ဂျပန်ကာလဖြစ်တာကြောင့်စီးပွားတွေကလည်းပြက်လက်နေကြပါတယ်အဲဒါကြောင့်နာတာရှိလျက်ရှိနေပြီးဒါကြောင့်ပဲပျော်ခင်းတာယာလှတဲ့ဘွေးတော်မှာသူမပျော်လဲရပါဘူးဒီလိုမှပဲအတူရှိနေသူဒွန်နင်းကတားရဲ့မင်းကိုကြည့်ရတာအမေစိတ်မကောင်းလိုက်တာကွယ်ကဲဒီလိုလုပ်ပါလားအဲ့ဒီတောင်ချင်းကကြောက်တဲ့တုံကြီးစီတော့မင်းသွားနိုင်မှာပါအဲ့ဒီမှာပဲဖျောင်းနိုင်နေသွားထွန်းလို့တောင်ဆွေဘောကဇီရီကိုရည်စူးပြီးဥချလိုက်ပေါ့စတိတဘောနဲ့စိတ်ကျင်နေသွားတာပေါ့ကွယ်ဟုတ်လားဟုတ်ပြီမေအဲ့ဒီလိုလှုပ်လိုက်မေလူညိုရင်တယောက်အာယူထားလိုက်ကဖျောင်းနိုင်တချို့ကိုယူဆောင်လို့တရွေရွေနဲ့ဆင်းသက်ထွက်ခွာသွားပြီးဒေါ်နင်းကတော့အိမ်ကနေကြည့်ရင်လှမ်းပြီးမြင်နေရတဲ့ကြောက်နဲ့ဒုံနဲ့အောင်ကြိုင်ကိုပီတိရွှင်စွာနဲ့ရှူစာနေမိပါတယ်ကြောက်နဲ့ဒုံကြီးမှာတော့အောင်ကျိုင်ကတုံတုံဖြူးနေတဲ့လေကွေရဖက်အောက်ခြေမှာရှိတဲ့ကြောက်ပြားချက်ပေါ်မှာဖျောင်းနိုင်တွေကိုထွန်ညိလိုက်ပြီးဒီနောက်မှာတော့ဒူးစုံထောက်ထိုင်လို့တောင်ရံမော်ကိုမျှော်ကြည့်လိုက်ပါတယ်။တောင်ဆောင်တခွင်ထူထက်နေကြတဲ့တစ်ပင်ချုံတဲ့ပေပေါင်းများစွာကြောင့်ဇီဒီလှကိုတော့မမြင်ရပါဘူး။မမြင်ရဘဲနဲ့လေရမ်းရော်လို့မရှိခိုးနေတော့ပါဘူးလေ။ကဲဟောဒီကြောက်တုံးမှာရှိတဲ့အဆောင်ချင်များခင်ဗျာကျွန်တော်မျိုးကမီးပူစောပါတယ်ကျွန်တော်မျိုးကျမ်းမာလာအောင်နဲ့ပျော်ရွှင်နိုင်အောင်ဆောင်းမပေးတော်မူကြပါခင်ဗျာအောင်ကြိုင်တယောက်ငယ်နှုသူဖြစ်တာကြောင့်ပေါက်ရောက်လာတဲ့စိတ်ယူတဲ့အလိုတိုင်းအဲ့ဒီလိုရွတ်ဆိုလိုက်ပြီးတော့ဥတစ်ချိန်ချလိုက်သုံးချိန်ပြုနေခဲ့ပါတယ်အဲ့ဒီညမှာတော့ရင်မက်ကိုခက်ဆက်ဆက်ပုံနိုးလိုက်တာကြောင့်အောင်ကြိုင်တယောက်လန်တို့သွားပြီးမြင်လိုက်ရတဲ့ပုံစံတစ်ခုကြောင့်လည်းအံ့ဩစွာတုန်လှုပ်သွားမိပါတယ်ပြတင်းပေါက်ထရန်ပေါက်သမိုးပေါက်တွေရဲ့ဂျာကတန်းတန်းဝင်ရောက်နေတဲ့လာပြေဝင်းရဲ့ရောင်စင်အောက်မှာတော့ပြပြင်းနေလည်းမဟုတ်မှုံဝါးဝါးလည်းမရှိလာပါပဲပုံပုံရင်ရင်လေးထိုင်နေတဲ့မိမက်ပြူလေးနှစ်ယောက်ကသူတို့ရဲ့ရွှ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 ွ
ชิมาพันนี่เตวีวินเน่นำมองกีตาพิจารณาพาลียาชาดาบีมินมีเส้นยิ้มยานเน่เลวีเจรนาเรียงตุลุริการอมินซูยาซารุเย่ตมีรุยพิจารณ์ตันยามชินเอ็มเอาสุสุชาชาหุยเน่ตมิวกาเล่ตุลุสีกาเจนเล่พิจารณ์เนบีเตียวการอเนเซจอยเตียวกาเซเชเน่ช่วยยินเดนนิจิงาอโตเดนจาดาเกวาว ถ้าว่ามองเลยมีอาตัวลาบุโสไม่เพริโรทุ่งชาวนาเราโป้เกะท่าท่าในสามีมาใช้หนี้ดูว่าตัวเองลีคงจะสูรากันบีตัวมาเย่ลีเดงอารอมูนเนวเวลีเน่ยามาสกาวรีพยนีรับลูเลงอารอตรีเมสวาเบงอกเน่ท่าท่ามีบีโรแต่พอพยาบาลมาพี่บีโรจีมาก้าสุสุเย่เย่จีบีโรแต่ข้าพยาบาลมาเลย การู้เหตุเจ้าเป็นโน่ฮามะมิงาทุกทุกชาชามิลาบุโสโรการู้เลยมิงูเสียงเวสัตว์มีเกจาร์เลยฮอรินมาโรกะมิงูเต็มเข้มเงินเจ้าตัวมีโรเลยถ้าเจ้าตัวลูกก็ไล่บีงาก็ไล่ปุยาราเวมาท่านโน่งาเนมิงาเชิญโซเน่ตัวเนมิงาโรเชิญโซเต้เจลูเลียจิริกาชีพยาเย็นเป็นมาสีเดเปล่าด้วยล่าโลเงี่ยมาสีโก้เฮเปียนยูนูตามีบี
เล่เล่พี่มีอารมณ์นิ่งลีกาเลยเชื่อสิ่งก้าวหนีไปเอรีเจ้าเนี่ยตรงนี้ก็เป็นเหงาเหรอเหงาจ้าปอกุยโฮเนี่ยบางอัตราใจก็ยิ่งสักก้าวมือมีเป็นเลน่านี่เกเรมุ่งมั่นลงมาลมยายลืมเปล่ามาการุหาที่เนี่ยเส้นเส้นตีเงี้ยจ้าปอกุยทุ่มยาเล่เทนจ้ารอนิ่งแก่กูจูชาจ้าเร่ไม่มูเรนสูรีจ้ามีอะไรเงี้ยมาเช่นเช่นตุ้ยกุยนี่จ้าเรลี ไอ้เราก็จะทำยูนายเงี้ยอ่ะคุยกันอยู่แต่ชูโลวินได้สิเนี่ยล่ะรอการูปีจีพ่อพูดเนี่ยเปียต้องแก่เลยการูมองหน้ามาแต่สูบเลยลุ่มยาวเขวี่หอยตังจีมาแล้วคุยเอาหนีเกี่ยวอะไรจูเป็นเขวี่จูงงมุ่งเชนเน่แล้วลูกไปยืนเสนอเจ้าจูเรียนนั่นจะอันเวอร์วินีมาตามแม่พี่ตูรีอยู่รังมาอ่ะจูไม่เข้าใจป้องชาวนี้ใจอะไรป้อ ทุกมองหน้ามาเย็นน้องไล่จะชัวร์นั่นสั่งเงี้ยจะคุยกับทีบีนี่ทายเงี้ยใจเจ้าเนี่ยต้องงูเป็นบอลทุ่งเสือปีรอฉันตัวเล็กเนี่ยเตะลงตัวเอกเขมรอยไปยืนจีเอกโกซาโกเกสิเกลากันจ้าละบ้าไปเอ็ดลุ่นเนี่ยบังจานยังลุอาลูกจะต้องยังเลี้ยตัวจ้าไปไหมงารูการูนั่นหมออาจารย์เนี่ยเอริเจ้าต้องไปมาไปสิจ้าเสียมาไปกูเก้ไปลุ่นเลยไม่งารูเนี่ยไม่สวยพี่เชิงละพี่เชิงมาเลยเปล่าพี่เชิงมาเลย อามาโรนเนี่ยเขมงเวียร์ล่ะคงอยู่เจ้าก้ามาเลยเกะท่าสูทุกอพยพเป็นเล่นชาวใจเอาท่าเช่นสัตว์ตัวด้วยเลยบอกกูเองไม่มาลีก้าหนุ่ยเนี่ยที่ทุ่ยเนี่ยสวยทุ่ยเลยเด็กข้ามาลู่เลนที่เอาอาเอเนี่ยเวลาเขวี่ทีนี้ตุรุการอดกามชีเร่เต็มโมก้าเสนาบีชาวบ้านกูชาวจาวาเลยไอ้ข้ามาโรเอาใจเนี่ยไม่ชอบเนี่ยนุก้าชาวเดียร์ยาวีกูพี่สาวชิมงจายเนี่ย ลุงสาวจ้างเวลูตัวยาวไปแต่นายจะจ่อเราพิจารณาจากปีเดียนห้ามาเราแต่องจะเสนอมาสิเดจะได้ทำไมพี่กูใส่ยาวลายาวไปทุเรศเขยจีตามีกูเก้บังลีน้องสบายเนาะฮะมาดูว่าเลยที่ลูกที่นี่ตาเรียลายออกมาแต่เราจีนุสยาเก่าหนาละนี่จะมาเอาละอืมมาเราพิจารณาเลยพิจารณาเช่นสุดแต่ก็จงเนี่ยนี่เขียบบ่มุลีมาพิจารณาเลยเนาะ พี่ป่าวกูยี่สุดแต่ตัวกูยังเปลี่ยนใจอะไรมาแกมาสิ่งที่กูรีก้าที่เราเชื่อแม่แค่ไหนเรื่องมาเย่งูร้องมันมีหน้าเจ้าลู่เล่มาเลยแต่ไม่ดีจีกูเหี้ยวไปโอ้ที่ลู่ล่ะก็มาไปเลยมันเป็นยังไงล่ะเกี่ยวเนาะมันเป็นยังไงเราล่าในมามาเข้าป่าวกูยี่อ่ะคุณลู่ลู่ตัวจะขนาดยาวว่ะอ่ะตัวกูจริงใจอยู่อะไรมวยเนี่ย อะไรอันนั้นหนุ่ยเลยสิอายงูชาวตีนนี่มีท่าอะไรอย่างเลยเอ็ดลูนี่ฉันบอกอัตโตจาระมาแต่มาที่ยาลาบีขนาดแต่เนี่ยปอลาระบ้าอันนี้ขนาดแต่เนี่ยก็เลยอ่ะคุณรู้ไหมตาชิมขามาวอันนี้รอขนาดปอลาระยาใจสักเซบยาลาเก็บบ้าไหมเนาะเข้าไปเรียนบาลีเออมาโรรุก้าเสนากระต่ายอังทากิจาระมู คุณรู้ลาบีเนี่ยมาลาวงูใส่จีเย่ฉันเนี่ยคุณอังวิรับมือกันเลยรีเน่ขณะกูแพนดีท่าไหนไล่ตาปอกุยแกมาใส่ตะกูสุราอาทูแพนดีอยู่ท่าอย่างตะกูมโหลาพงแกมปารมีตะกูหลุ่นรอจะจับไปแข่งบ้ามันเลยมันเนี่ยเพียงอาซาลุล่าสุดตัวเมย์ชัดดีมางารุยเอซิกอารีชอบบาตัวเอเลียตะกูว่าเลยจะเส้นตัวเราบ้าไป ดูจากเกล้าในเมื่อเช้าด้วยกันรู้แล้วไม่เพียงแค่คนเดียวเราตาบ้าไปกูเองเก้นมาโรยตัวจ้าสุเช่นส่วนนี้ก็เช่นส่วนตัวเองเล็กกว่าสวยเข้าไรเดียสิขนาดมาโรตัวเย่ปนนันนี่ก็วิววาวาพี่ตัวบีอะไรนั่นมาโรตัวก็เจ้าเดิมเสกันลูพี่นี่เลยสัญญาอันเป็นเทม่าพ่อพ่อยอยลุ่มยันเสาเลนตัวจ้าบีโรเจ้าเกณฑ์มาอยู่เที่ยวหุ่นยาวเปลี่ยนลูตัวบ้าเลย งูงูจีเจียนยี่นี่แกตัวอังเจียงอารอตัวเย่พี่กูเอ็มเอล่าตะเกล้าสบีแต่เนี่ยพ่อยี่เนี่ยนี่เองสิยาโก้เสาสีโลลาเย่บ่เลยเปลี่ยนมีอะไรเอ็มเปียวมีมาตัวจุ้ยเนี่ยมีราคาโลมันลำยังเนี่ยจุ้ยยาก้าสักเช่นมันอยู่วิ่งเลยเอริสิกาลาลงมาส่วนอ่ะคุณลุงมีชอรีมันยามยาวนาบีโตจีโตเงินทุนนี่มาบีโรมูโรน่ามาเลยนี่นี่บีตุกุกะสิเก็บ ตัวดีนี่ยามาลาบีโร่คู่อันนี้จ่าเรศุดาอืมชูดีโร่สีวาเรลีหุ่นยี่มารุเย่ตัวกูเชิงโซจ่าหน้าตัวเย่คนนี้ก็เชื่อใจนู้จ่าลามูจ่าหน้ามาเปลี่ยนเอาใจเดียวนี่จีนยาเจมีเจ้ามาเชื่อแล้วลาบาร์เลยชาลูดีกูเลย
အင်းနိုင်အားနိုင်လောက်ကင်လာနိုင်ပြီးတော့ဒါပေမဲ့အားလက်တဲ့ချင်းဒီမှာတခြားသူတွေနဲ့ရောနော်သွားလာလေမရှိတော့ပါဘူးရှင်သောတက်ရှင်သောတက်ရေမင်းရဲ့ရှုံးလက်လက်အကြည့်တွေညံ့ညအပြုံးတွေနဲ့နူးညံ့တဲ့အထီးတွေကငါရဲ့ရင်ကိုအချိန်နဲ့အချိန်တိုင်းမှာတူရင်ဆိုင်မောနေစီပါလားကွယ်ငါအဲ့ဒီလူမျိုးတွေကိုတခါမှလည်းခံစားခဲ့ပါဘူးရှောက်ကြားကြိုက်ပြီးမယ်စိတ်စိတ်မလာနိုင်တဲ့ငါရဲ့အဖြစ်ကပြောင်းပြန်ကြီးဖြစ်နေပါလားအိုးစောတက်လေငါမှာတော့မင်းပေါ်လာကိုပဲမြုပ်ကိုရင်းနဲ့ယူရပါတော့မယ်ယူရပါတော့မယ်စောတက်လေအဲ့ဒီလူနဲ့အတွေးတွေကပဲ့တင်ထက်နေပြီးအပူရုပ်ပုံမှန်ကိုတော့အရေးတကြီးကြီးပြုံးနေတဲ့ဒုံနှင်းကရှေးစာမိလာပါတယ်။ငါသားကတော့ဒီအရွယ်မှာရှေးစာပုံမိလာပါပဲလေ။ဘသူသမီးကိုတွားကြိုက်မိတာပါလေ။စူဆောင်းထားတဲ့ရွှေရည်ငွေရှိပါတယ်ပါရဲ့။အမေတောင်းရင်ပြပါမယ်။ငါသားလိုလောင်ကစားကင်းရှင်းကျေးတိမ်မွေတဲ့လူငယ်ကိုဘယ်မိန်းကလေးရှင်ကညှင်းပိန်ပါလဲ။အဲ့ဒီလိုတွေးတောနေပြီးဒီလိုနဲ့တစောင်းမုံလာဆန်းရက်တွေစီကိုရောက်ရှိလို့လာပြီးတော့လာဆန်းရှိရနေညမှာအောင်ကျိန်တယောက်ပြင်းပြလုံးနဲ့ဆန္ဒတွေကဘောင်မင်ခက်နေပြီးအင်းရှိမြေပြင်မှာရှိတဲ့ခုံတန်းလေးပေါ်မှာမဲ့ဤဖေးနဲ့ထိုင်နေမိပါတယ်ဒီတုန်းမှပဲလာရောင်လေးရဲ့အောက်မှာဝင်းဝေးညက်ညက်လင်းလင်းလက်လက်နဲ့စောရှင်သက်တယောက်ပါရွာလေလမ်းလေးတိုင်းတွေ့တွေ့နွေ့နွေ့ရှောက်လန်းလာပြီးတော့အောင်ကျိန်ကလည်းအပြေးပြင်စီးကြိုလိုက်ပါတယ်မြုံလဲရတာရှင်စောတက်ရင်ဒီတခါအမတော်မပါဘူးလားအမတော်ကရုတ်ခန္ဓာမယူတော့ဘူးလေစောတက်ကသာကိုကြီးကိုတွေ့ချင်လုံးလုံးဟူးလာစဲတုံးရက်ကလေးကပန်းတော်ထဲမှာနေရောညပါအချင်းချခင်ရတယ်လို့မလုံမရွှေ့ပဲနဲ့လာစဲကိုတရက်စဲမောကြည့်နေကြရတာဒီညချာမှပဲခန္ဓာကတိတ်တီးလာတော့တယ်ဒါဟာစောတက်ရဲ့တန်ရုံးစင်ပါပဲရှင်ရေအိုးစောတက်ကလေအခုလိုသတိရတာကျုပ်တကယ်ကိုခံစားရပါတယ်လာဟိုခုံထဲမှာသွားပြီးတော့ထိုင်ရအောင်နော်ဘယ်အသားနဲ့မှမတူလောက်အောင်နူညံ့လွန်လာတဲ့လက်လာလာလေးကိုအရေကိုဆွဲခေါ်လို့အောင်ကြိုင်တယောက်သူမကိုရှင်ထိုင်စေခဲ့ပါတယ်လိုက်ဖို့တုံထိတ်နေတဲ့ရှင်နဲ့ဘေးတိုင်းမျက်နှာငယ်ကိုစူးစိုက်ကြည့်ရင်းနဲ့ခုံဟာလိုက်ပုံကတော့စောတက်ရင်ဟိုစောတက်ကကျုပ်ကိုတရိယာလုံးလို့ခန္ဓာကိုဖွဲ့တည်နေတဲ့ချိန်ဒီမှာဟိုကျုပ်မလည်းလေစောတက်ကိုတရိယာလုံးလို့ရုတ်ခန္ဓာကအကြီးပြောပြီးတော့အငွေပါပြန်သွားမလားလို့တင်းရတယ်ကွယ်ရှုံမနော်ဟမ်ပိတ်ပိုတယ်ရွာလေးကအပြူတွေကိုရှောက်ခဲနေတယ်မဟုတ်လားမဟုတ်ရပါဘူးကွယ်ကျုပ်ရဲ့ဖို့ဘယ်နေရာကိုပဲကြည့်ကြည့်စောတက်ရဲ့အလှတွေကိုပဲမြင်ရောင်နေမိတယ်အိုးအမောင်ရေပိတ်အရေးကိုးတာပဲကွယ်စောတက်ကကျုပ်ကိုမောင်းလို့ခေါ်လိုက်တယ်ဟုတ်လားဒါဆိုရင်ကျုပ်ကိုကျုပ်ကိုချစ်တယ်ပေါ့နော်ဟမ်ပြောဖို့လိုနေသေးလား तू အဲ့တလို့ပွေဖက်ထားတဲ့ခန္ဓာကိုယ်ကိုရလာဆွဲမဲ့တွေတင်းလို့ဒုက္ခတွေရှင်းပြီးတော့ရယူခဲ့ရုံမကဒီအထီတော်မှရှောက်လာခဲ့ရတယ်လीဒါပေမဲ့အမောင်ရေလူခန္ဓာအစ်စ်လို့အမြဲတာယာမှုကိုမပေးနိုင်တဲ့စောတက်ကိုအမောင်ချစ်တော်နိုင်ပါမလားစောတက်ရေစောတက်ရဲ့ခန္ဓာငွေ့စီကအကျဉ်းထားငွေ့တဲ့တွေကိုခံစားရရုံနဲ့မောင်တော်ကြည်နူးကြည်နေနေပါပြီအခြေဆိုတာလေစိတ်ဝိညာဉ်ချင်းကုလူရှက်သွင်းနေအားပြည့်လို့ရှင်းနေနေပါပဲလေမဟုတ်ဘူးလားမိထုံမိဝဲနိုင်မှချစ်မယ်ဆိုရင်တိရစ္ဆာန်သဘောထားဖြစ်နေမှာပေါ့အိုးမြင်ပြလာတဲ့အမောင်ရေအမောင်ကိုလေစောတက်တကူလုံးပုံအပ်ပေးလိုက်ချင်ပါတယ်ဒါပေမဲ့လို့ဒီခန္ဓာကိုယ်ကအမောင်အခုလိုကြာကြာဖတ်ထားတာကိုတော့မှမခံနိုင်ပါဘူးလွတ်ပါအောင်အမောင်ရေနော်လူသားတွေရဲ့အပူငွေတွေနဲ့ချွေးမွေတွေထိချိန်ကျသွားရင်တခဏအတွင်းမှာတစစီပြန်လွင့်သွားကုန်မှာမို့လို့ပါနောက်တော့မှတစ်ချိန်ပြန်ဖတ်ဖို့ဟုတ်လားလူလင်ကတော့စိုးရိမ်တကြီးနဲ့ကိုချင်းခွာပေးလိုက်မိပါတယ်လုံမပြူကတော့တင်းတင်းရှိုက်ငုံနေပြီးငူတန်ပါတံမြင်တန်းတွေကစိုးတရဲ့ဘဝကအချစ်ကြီးချစ်ရသူအပေါ်ရင်းနေရှိသမျှကြည်ပြူပေးဆက်လို့မရနိုင်တဲ့ဘဝပါအမောင်ရေโอ้อัจฉิก็เลยมောင်หนอก็จีนแน่จีนูไปดาบาสุนี่มาทีมาสอดะเยมิงลีสอดาฉิตุยောက်จาเยณตมีผิดไลกะซาเสียอายุผิดไลบัวเมียวหมอล่ะหิงสอดะก็รอมောင်หนอด้วยอเมียเดอเมียตินโตตันโบท้าโลหนีทวายามะตะเกณณตมีลีบากวา
ကစားစရာအယုတ်ဘယ်တော့မှဖြစ်လာမှာမဟုတ်ဘူးဒီတော့ဒုနေရောက်ရဲ့တန်ရှင်းစင်ကြီးလုံလာတဲ့ချစ်ချင်းမြတ်တာကိုဂုံယူရအောင်နော်တိပါတော့ကွယ်နော်တိတော့ကဲမောင်တော်တို့ရှော့တဲ့ပဲရှော့ပြီးတော့လဲရအောင်အခြေကြောင့်ထွက်ရောက်လာတဲ့အဲ့ဒီစကားကြီးရဲ့အဆုံးမှာလူလင်ကထားရလိုက်ပြီးလုံမကမော်ကြည့်လာရပါတယ်ညိုညိုရမျက်ဝင်းကြီးကမျက်ရည်ကြည်လေးရပါလေ ပါပင်မောကိုစီစဉ်နိုင်လောက်တဲ့အထိမျက်ရည်တွေကခနာကိုယ်မှာမရှိကြပါဘူးအဲ့ဒီနောက်မှာတော့လုံမကထပြီးရရက်လိုက်ပြီးဒီလိုနဲ့စာတီပီစာချင်းမတူတဲ့ခနာကိုယ်နှစ်ခုကပူတုံခွားတုံနဲ့ဆန်းစသော်သားရဲ့ချမ်းမြမြကိုပေးခံပြုမှုနဲ့အတူမှွေမှွေအေးအေးနဲ့တုံတုံသွေးသွေးလာနေတဲ့မြောက်ပြန်လီတို့ရဲ့ချော့မြူနှော်နေမှုတွေထဲမှာစီမျောပြစ်လိုက်မိပါတယ်ခြေရွာတလေးက စိုးစည်းစွာပဲအိတ်ဆက်ကုံပြီးဖြစ်တာကြောင့်အဲ့ဒီဇုံလေးကိုတော့ဘယ်သူမှလည်းမြင်နိုင်ကြမှာမဟုတ်ပါဘူးကြောက်တမန်ဆန်းရီအင်ကြီးရဲ့နဘေးမြက်ခင်းမြင့်မှာမထစတဲ့အခြေချင်းရှင်းမြိုင်လို့တဟဟတခေခေနဲ့ကြီးစေရီမောပြီးတဲ့နောက်မှာတော့စွန့်နဲ့ကြေခွဲစွာနဲ့လမ်းခွဲလိုက်ကြပြန်ပါတယ်အဲ့ဒီလိုနဲ့ရှင်စောတက်တယောက်အောင်ကျင့်စီကိုညစဉ်ရက်ဆက်ရောက်ရှိလာခဲ့တာလာပြေကိုရောက်
ရဲဦးတွေကစိတ်မှန်ရှင်ကိုကတိုင်းရှုမဲ့လို့မြင့်တင်ထင်းချုံနိုင်ခဲ့တာကြောင့်ဘလို့ပဲဖြစ်ပါစေလူလင်အဖိုးကတော့အဲ့ဒီရက်တွေကအငေးအငိုင်းအတွေးအမိုင်ဇိုးစင်းများမရှိဘဲနဲ့အမြဲတမ်းရှင်လန်းလို့နေတတ်ပါတယ်မိခင်ကလည်းဝမ်းသာချမ်းမြေ့ရပြီးတော့လာစုပ်ရက်ပိုင်းတွေကိုရောက်ပြန်တဲ့အခါမှာတော့လူလင်ရဲ့နွမ်းနဲ့ညှိုးငယ်နေတဲ့ပုံတွေကိုကြည့်လို့မိခင်တယောက်အံ့ဩစွာနဲ့စိတ်ဆင်းရဲရပြန်ပါတယ်မိမြန်တဲ့အခါမှာလည်းဘာမှမဖြစ်ဘူးလို့သာပြန်ဖြေနေခဲ့ပါတယ်အဲ့ဒီလိုနဲ့တနည်းလောက်ကြာသွားခဲ့ပြီးဝါရင်၃လမှာတော့ဆန္ဒကတိုင်းတခင်ကတကိုးမထင်တာကြောင့်လုံးဝပျောက်ကွယ်နေခဲ့ပြီးဒီတော့လူလင်ကအလိုအလိမ်ခံခဲ့ရပြန်ပါတယ်အောင်ချိန်နဲ့မိမတယောက်လာတာတဲ့ညတချို့တွဲလူရှောက်သွားနေတယ်တဲ့ဥစားဆောင်တိုင်တန်းရှင်လားတစီမလားတော့မပြောတတ်ဘူးအဲ့ဒီတရင်ကတီတိုပြက်နှံ့လို့သွားပြီးငယ်ရွယ်သူတို့ကတော့အဲ့ကြီးဟာကြောင့်ဒီမြင်ငွင်းကိုမတွေ့ကြပါဘူးဦးမင်းတို့တချို့ကသာတရင်တို့မှကြုံညိုက်ချင်းဖြစ်ပြီးတော့အဲ့ဒါကြောင့်လက်ဦးပိုင်းမှာတော့ဒီဖိုးကြီးအဖွားကြီးတွေဟာအိမ်မုံစုံဝါနဲ့မျက်စုတွေကလည်းဝေဝေတီတီမြင်မိမြင်ရာရှောက်မြင်ကြတာနေမှာဆိုပြီးတော့ယုံကြည်တဲ့သူမရှိခဲ့ပါဘူးတစားတစားနဲ့ပြောသူတွေကလည်းပြောပန်များလာတဲ့အခါမှာတော့လူငယ်တချို့ကထပြီးတော့ချောင်းမြောင်းလာကြပါတယ်။မြင်တဲ့သူကမြင်ရှမ်ပန်ရန်ကအောင်ကြိုင်ကတယောက်တည်းအတန်ဟန်ပန်နေပြုလို့ရှောက်နေတဲ့အောင်တွေးရပါတယ်။ယူအားနှုံချတဲ့တောသားတွေဖြစ်တာကြောင့်စိတ်တင်းဖြင်းဖြင်းထားကြပြီးအဲ့ဒီစကားတွေကြောင့်ဒေါ်နေနဲ့လူတချို့ကအောင်ကြိုင်ကိုဝိုင်းဝန်းမေးကြတဲ့အခါမှာတော့ငါအယူမဟုတ်ဘူးနော်။ညာဘက်ထပ်သွားနေအောင်ငါနဲ့ကဘသူနဲ့မှမယုံတော့ပဲနေတာကိုထင်ရရလျှောက်ပြီးတော့မပြောကြနဲ့အဲဒီလိုနဲ့1944ခုနှစ်ပြာသူလာပြီးညမှာတော့နောက်တဲ့နေ့လာဆုတ်တဲ့အခါမှာမလာရောက်နိုင်တော့ပါတူလီအားအောင်ချိန်ကတဝါကြီးထိုင်ကြည့်ပြီးတော့ထွေးပိုက်နန်းဆိုင်ပြစ်လိုက်ပါတယ်အိမ်ဝိုင်းချန်ကကြီးကလည်းဟီးနေတာဖြစ်တာကြောင့်ပတ်ဝန်းကျင်ကမြင်မှလည်းမစိုးရိမ်ရပါဘူးအသားဆိုင်တွေထဲမှာတော့ခွာညုံနဲ့နေကတင်းကြိုင်နေကြပြီးအလှတခင်ငယ်လေးကလည်းချစ်သူအလိုကြအယုတ်လေးလိုပဲနေပေးလျက်ရှိပါတယ်တခါဖဏရင်ကြာကြာမဖြစ်သွားဖို့တီတာတန်နှောလို့သတိပေးရင်းနဲ့ကြည်နူးနေပါတယ်ဒီလိုမှပဲဟေ့တစီတရေမနေငါချန်လေးကအခုထွက်သွားစမ်းဆောင်းအောင်ထွက်ပေါ်လာတဲ့မမဲတန်ကြောင့်ကြည်နူးရင်မူးနေကြတဲ့ဇုံလေးကလှမ်းပြန့်လို့သွားပြီးဒုံင်းတယောက်ဇုံတော်ဆွေးရင်းနဲ့မာမာရှင်းနေပါတယ်မေအိပ်ပျော်နေတယ်မဟုတ်ဘူးလားငါနေတို့ကိုစောက်ဖဲနေတာဟဲ့အခုတော့လူတွေပြောနေကြတာမှန်နေပြီဒီမှာဟဲ့တရေမငါတို့ငငယ်တုန်းကဥသာခင်းဆိုရင်တို့အဖိုးရဲ့တငယ်ချင်းဟာရှူးကြောင်နေတာကိုငါမျက်စိတွေကမထွက်နိုင်သေးဘူးသူဟာစောတဲ့အချိရင်စောတဲ့အချိရင်နဲ့တတတမြည်တမ်းနေတယ်အဲ့ဒီဘိုးသာခင်းကိုနေကမြင်းကြောထပြီးတော့ပြူစားဖျားယောင်းခဲ့တယ်ဆိုတာကိုဒီရွာကလူဟောင်းတွေအလုံးသိကြပါတယ်နော်အခုငါသားကိုလာပြူစားဖျားယောက်နေပြန်ပြီငါမှဒီသားတယောက်ပဲရှိတာဘိုးတာခင်လို့တော့အဖြစ်မခံနိုင်ဘူးဟဲ့အဲ့ဒီတော့နေအခုထွက်သွားစမ်းဘက်နဲ့လ
လူနဲ့တရဲတစီပေါင်းသိလို့မရမယ်တိလျက်နဲ့ဒုက္ခလိုက်ပေးနေတယ်နောက်ကိုလည်းလုံးဝမလာနဲ့နော်ဟောဒီမှာပျက်ရည်နင်းကိုဖျက်ပြစ်လိုက်မယ်ကျုံနင်းကလက်ထဲမှာရှိတဲ့ကြီးခွက်ကိုမျောပြလိုက်ပြီးမင်းတက်စွာကြည့်နေတယ်လူလင်ရဲ့ရှေးမောင်မှာတော့မင်းကလေးကတမဟုတ်အတွင်းမှာပဲအမေဦးတရန်ပေါက်လာပါတယ်လူလင်လည်းထိတ်လန့်စွာနဲ့အမောင်ရဲ့အမောင်စောတက်တကယ်ချစ်တာပါရှုံးပါနော်အခုမမဲခင်ရတ
ိမ်ချုပ်မရတော့ဘူးသွားမေစောတက်သွားတော့မေအရင်နောက်မှာတော့အခုငွေခဲကြီးဖြစ်သွားပြီလေးတတော်အတိုက်မှာတော့လွင်ပါပျောက်ွယ်လို့သွားပါတယ်နောက်နေ့မှာတော့ဒေါနေကတားကိုခေါ်ပြီးမာဝဲရွာမှာရှိတဲ့အကိုဝမ်းခွဲတော်သူကျောင်းနိုင်ဘုန်းကြီးစီကိုသွားခဲ့ပါတယ်ဗုဒ္ဓဘုရားကနာနာဘာဝအထွေထွေကျက်စားနေကြတဲ့နံခန္ဓာစင်နေနဲ့ဝိပဿနာတကူအထူးအထူးနဲ့ကျက်စားနေကြတဲ့နံခန္ဓာစင်တွေဟာရှိကြတယ်လို့ဟောတော်မူခဲ့တယ်ကွမုံလမြိုင်လွင်မြေမှာကြောက်ခင်အောင်လက်နက်တွေတွေးရှိထားတယ်လေဒူများရဲ့ဘိုးဘေးဒဏ္ဍာရီပရပိုက်တွေအရလေစွမ်းပကားကြီးမားလာတဲ့မုမလုံနဖူးမဲ့ရှင်မင်းပင်လိုဟာတွေကစူးမူခဲ့ကြတယ်ကွအဲဒီတော့ဗုဒ္ဓဝါဒမရောက်ခင်ဟိုရှိအတီကလေးကအမျက်ဆောင်မှန်ကြီးမားပြီးတော့နဖေယာဝိညာဉ်တွေကိုကိုးဝယ်ခဲ့ကြတာကွအဲဒီလိုအဆွေးလန်းနေလွန်လွန်ခဲ့ခဲ့နေခန္ဓာရဲ့အတက်တွေကိုလိုက်စားခဲ့ကြတယ်မင်းမျိုးမင်းတွေတွေရှိခဲ့ကြတယ်ဗုဒ္ဓဝါဒရောက်ရှိထွန်းကားလာတဲ့တန်အောင်အဲ့ဒီနံဝိညာဉ်အတက်တွေကိုမစွန့်ပယ်နိုင်ကြဘူးလေရန်သူလက်ချက်ကြောင့်ထီးနှံပြက်သွင်းရင်းနဲ့အသက်ဆုံးရှုံးသွားတဲ့လူတွေက나ကြီးခဲမြင့်နဲ့ဒေါသစိတ်နဲ့ဘဝတွေကူပြောင်းသွားလေတော့အဆွေးလန်းတွေကလည်းပုံပြီးကြီးကြတာပေါ့ကွယ်အဲ့ဒါမျိုးတွေရှိရတော့နာနာဘဝတွေကိုအတူတကယ်လို့ခေါ်ပြီးတော့လူတန်မကျွတ်မလို့နာနာဘဝတွေကိုတော့ပေဒပိဒါလို့ခေါ်ကြတယ်ကွစိတ်ထားမှန်ကုသိုလ်ထူတာကြောင့်လူစင်စစ်ဖြစ်နေတဲ့ဒုံများဖို့ကတော့အဲ့ဒီအပေပုံသားတွေနဲ့လုံးဝမအပ်ဆက်မဆက်နွယ်ဘူးလေမြစ်တာဖို့အမျှဝေပေးတာပဲပြုရမယ်ကွအဲ့ဒီလိုမှမဟုတ်ဘူးဆိုရင်တော့သူတို့လိုပဲအစွဲလန်းနဲ့အဆောင်တွေဖြစ်ကုန်ပြီးတော့ဝိပဿနာအထူးနဲ့မနည်းဆက်နိုင်တဲ့ဘဝမျိုးမှာကျင်လေတော့ရလိမ့်မယ်တကားလေးရေသူတို့အဖို့မှာတော့ရုပ်ခန္ဓာကိုဖန်တီးနိုင်အောင်နှစ်ပေါင်းအတော်ချီကြိုးပမ်းရတယ်ကွမင်းအမေရဲ့အဖို့လူပြိုတုန်းကတကြိမ်ရလိုက်ခဲ့တဲ့ရုပ်ခန္ဓာဟာလူ40မြောက်တဲ့မင်းအလဲရောက်မှပြန်ပြီးတော့ဖြစ်တည်နိုင်တာကိုပဲကြည့်လေရလာပြန်တော့လေကြာကြာထိမထားနိုင်မှုလေကွတင်္ခါရသဘောအရပြိုရွယ်ပုံနေအိုမင်းပုံတွေကတခဏတွင်းမှာပဲပြောင်းလဲတတ်တယ်မဟုတ်လားကွဒီတော့ငါတို့တကာလေးကရှာခဲလာတဲ့လူသားစင်စစ်ဘဝကိုအမြဲတမ်းတန်မိုးထားပါပျော်ရွှင်မမိုးစရာတွေကြောင့်နေတော့တန်မိုးကိုဘဲခါမှချက်မပြစ်ပါနဲ့ကွရှုံနယ်တွေရဲ့ဖောက်ပြန်နေကြဘုံကိုလည်းအမြဲနှလုံးသွင်းကွမေဝနာတို့လိုရက်ကက်ကုံမဲ့အနှွဲဝင်းတွေကိုရှောင်ပါကွကြားလားအဲ့ဒီဆုံးမမှုတွေကြောင့်ရှင်စောတက်ကတော့ကာလတော်ကြာတဲ့အခါမှာတော့အခုအောင်ချိန်လေပြန်မလာသေးပါလားသူဘာများမေ့ချင်လို့အိမ်ပြန်သွားပါလေဒီလိုသတိရသွားမိပြီအဲ့ဒီလိုနဲ့သူလည်းအလဲကျရေချိုးပြီးဖြစ်တာကြောင့်အိမ်ကိုပြန်သွားလိုက်ပါတယ်အိမ်ရောက်တဲ့အခါမှာတော့အောင်ချိန်ကိုဆိုပြီးစီမေးချင်းကိုခံရပြီးတော့လှခိုင်လေခေါင်းနှပန်ကြီးစွာနဲ့ခြုံတော်လေးကိုဝင်သွားရကပြန်မထွက်လာနိုင်ကြောင်းကိုပြောပြလိုက်ပါတယ်တောကတွေကကူးဆက်လို့သွားပြီးမိတို့တွေနဲ့တကြောကြောဟိတ်ခေါ်လို့ချုံတော်ရင်းသာမကရွာလုံးနဲ့ရှာပေးပေးမယ်ဘေမာမမတွေ့ခဲ့ပါဘူးတညလွန်တနေကူနောက်နေ့တညကိုတိုင်သွားခဲ့ပေးမယ်ဒေါ်နင်းတယောက်ကတော့မအိတ်နိုင်မစားနိုင်တငူယူယူနဲ့တန်းတန်းတတာလူလိမ်လို့နေပါတယ်နှစ်ညလွန်ပြီးတဲ့နောက်မနေ့ကနေထွက်စားပြုတဲ့အချိန်မှာတော့ဟာအောင်ချိန်ဟာအောင်ချိန်ပြန်ပေါ်လာပြီဟာအောင်ချိန်ပြန်လာပြီဟာဟုတ်တယ်ဟိအောင်ချိန်အောင်ချိန်ပြန်ပေါ်လာပြီရွာလေလမ်းမပေါ်မှာတော့နိုင်ငယ်ပိုင်းကိုလွှားတင်လို့ငုံငုံငောင်းငောင်းလမ်းလျှောက်နေတဲ့အောင်ချိန်ကိုဥစမြင်လိုက်ရသူတချို့ကအော်လိုက်တော့ရွာလုံးကျုပ်ပဲအော်အော်တောင်းနေဦးနေခွနေနဲ့ဝိုင်းအောင်လာကြပါတယ်ဟေးဟေးအရှမ်းမကက်ကြနဲ့အရှမ်းမကက်ကြနဲ့သူ့မှာတစီတရေတွေစီးလာသလားဘာလာမစုံနိုင်ဘူးဒေါ်နင်းကတော့လူအုပ်ထေးကနေအတင်းတိုးထွက်လာပြီအမလီတားရဲ့တားအောင်ချိန်ရဲ့အဲ့ဒီလိုပြေးဖက်လို့ငိုကြွေးနေခဲ့ပါတယ်ဒေါ်နင်းရဲ့နောက်ကမမြဆန်းရဲ့အဖေအမေမမြဆန်းနဲ့လှခိုင်တို့လည်းကက်လိုက်လာကြပါတယ်
alama ngegaro, donin lube, shinwen tlai lai ne, wemyo tla la jang, lulingo, palo, mucha pitching gibari. Oh, ngade tua pasai lule. Huh, osa sawe shizai. Arilo dune, shedui pyayin, laka ye, pakongo, paka, nulie, shinibari. Asin ese, shoja piwom yazago, lele pyayon nibadi. Makem manani, tadan ye, kawima ujiwa, sobido. Tini ladu, lulingaro, achi, wirinago, lulu lene, makanza mirobe, tu yang megale, erin yaga salo, naute, lidano, pomala robo, tejua sezo honiga, shoba dobi pirajao, sedego soe negale, tempinlo doavi. Kama wejuadu, mamia seno, monomane, mibaria solosheno, punye sene, onja inuye ingo, taunin lo nigerawa. Musuma tamigaro, shagin to a tinan yonchayare nguine, sande ida way you tarajao, sauga, shodie, jilabi, quajalo, tawari. Shingwe shibi mele, naute, samwe lumia, shonugale, liemshi, sanzaba tuya, mudon tamuziane, molamia numa shide, leguini gale, sidilimi, pinibabi. Mamia sanye mon, shakane, onyanua, shile, lonirigo, pokomo dino, shwason yiringo, shi chubo, tawajawari. Ederio, Shoganiba, Uni Jarajao, a letter, Son Chobodre, Omena, Kumoma, and Yani do, Dule, Winter in Nilabari. A dangy jarry, Kamaro. Clake, not about Dole Omega. Me, Haniama, let them be down. Oh, okay, a guanja. Clake, dear, Onya into Dabido, Melamagama, Shide, Gona Chiga, Chonorego, Win Yoga, Tenja like deity, Jishu Nemibari. Me. Mibalu Muniari, Geno Papilule. Lulinga, Lenu Dore, Bonsane, Milebi. Me, Mame Janida, Neye, she be die. Pia, Neye, Ah, Mahoda, Pia. Arilone, Onjango, Inga, Django, Dabido, Shalu Jiviga, Luo Jigo, Luzu, Quick High Library. Arino Maro, Luji Tuma, the Chogo, Onjanga, Akulube, Shishi Liline, Puiha Library. To abort him to be maro. Ama, Ama, so does you, canal of lava on quay. Lava on no, twitch a little va. Arilo attend Miligo, attend a Johnny Abbey, attend Lara Garo, Choni today, Camus Amashide, Climb Boga Pibi, Ari Climb Bomaro, Kawin Chodonine, Mogon Lilo Panidare, Shileya, Langu Hound Kuba. Clearly, a sense, when you are so galali, Shirajao, Lulile, away wago. Nalan la, when all I did, Kamaro, Joche Chiga, Pesilo, Dawari, Sabido, Dawzia, Mashiro Rajan, Lulile, Ajao Lamashi, Ari Muama, Dawido, Shello, Chongi Labari. Wingeli, Ama, Wila Leva, Sota, they do it all over. Shambo Wagani, Kodanga, Tubo, Labiami, Chiu Duye, Dango, Jala Yare, Kanamaro, Lulinga, Gawi Maji, Adesa Maji Surago, Mibiolo, Dawiamari. Who told you, Benita? Pay out Dovali. She thought that? Maybe Mali. So we live at Ma. So we live at Ma ye, shout to Mama. People lare, Jolan Zego, Among Ega, Chiduye, Kodenga, Don't Obi, Tejoa Zega, Nyongi, Sueu, Lida Jow. Maturo Bauli. Arilone, Sabio, Lano Lido, Alinia, Pioli, Tabonide, Tepe, Langu Wago, Shoshilo, Dovari. Ingri Kano Penine, Dine Lare, Kama Jigo, Miyabi, Kama, Mianejamaro, Kalongi, Dreamilo, Bahuga, Quenivari. Talon Naku Tamaro, Ludi Yoga, Tiny B, Bundrangale, Bibi Nale Maho, Mua Lunale Maho, Tibega, Talomaro, Shinzo Tane, Shinzo Nyaga, Tiny B, Hoben Yazomaro, Nawe Neza, Shondazone, Lulin Pudaji, Dioba. Gregoria, Jabi Pirajao, Bibi Budre, Hemian Lady, Kamaro. Hey, hey, Ari Mawe, Aboga Tau Puro, Wakatai Shuta Zara. Naso Yetri Molu, Sanakatai Mutanai Zau. She's on Yaga, Lane, CB, Nubia Labari. Lulin Jiga, Daha, Jilon Bido, Lulin Ele, Shedenga, Moji Labari. Eh, how day, great, Ari Tau Pudo, ye Birima. She now done them poutari, Lambo Mogongli Naku, do ye mola. Nazi,
Keropu amu jale, di kamar ini ti ni awak ni ka, mian neng jauh ni. Tumia ka, hari jauh mian ka biar tahu lai den, layang lu alin nuri ne mata we, angui kanan nuri ne kayu tanai na. Hari telu yang sah ni ale, pemain asyir, suami ni jauh kue, mian lu kanan ne ti mian tuai, mama cikong ni me, hari lo, mian di lu we selu ni lai panoh. Biar, di lu lah biar. Lu linga. Setan biro, tuh ini mibari. Oh, telau laba cumi ni jare, kena kuri ni, caya tine ni jare, shubeng cha ayah wujudiga. Tegero ane tarawe, kime ni bala? Ama, sota tu ne adu nilai balai, pepja mana ro ama ye? Hari alin zaumya ne, lawu nego katai shu nilai ye. Ama le, sota tu luwe, tadah mene, ne kena shep sila mapo. Jono alilu buah mune menjadi musim sodan. Buda payah aluja, tania ma, suyu dene jenle tuanine we. Niben yau jang barui ego pijin tuanine. Suelani cimalu, tania siliani bime. Tabawa suraharo, tiada tadanaro dua. Cuma andiye bawe. Nauti dicega, sin sodan surah. Tadan yene meuji me timi laya bidega. Jono sinema ache seduya, sone kunghani bawili. Tiap malam ini, tetapi yang sura, menu ludahwi ka panjat ada. Tumya tini ama, kawin neno sahwiro, laku awni deh ngani dama, ngaya tega tuze, sonya ka nase ngani, soda ka sacine besire. Eri cima we aku mulu naga, tama yawa ni ama sigere mionengen simiha, tuye teringu jadwari ku, ngaruha mina minimi suro, tu tinengu luja ma suye narele. Eri luneng Aru go sedane lakai no rabe. Aru le, Yunezu li nebe atikhe miyo taikhe yaare. Ari cheng a salo, bhoa pyao na kere ngaro po, mula atadwi gobe, ayong wensa lo pani ni thayna. Moyeno bhama anweri ao paingo atou lai sen. Biro, mo miyo yuari ne apyain tutao ni thay la jara go, to wemyao laare. Thaja mo lo ngayen na maro riyo, ngaba takha takha ma, meno miyama anweri ne, Cikju tata biro, tu ini mira bo. Mee di mana ni doa mesuhi. Tu mau nama rima apa ya lo, pobi pioya mabe. Di mana bala gua. Lulu kama ka sawi ni ye dua. Puben toka rine shungai ya lem hobula. Di maso bahama ma puben ya bua. Aku lo pegore dua. Cikju di mana nonoji ye. Tapi me lulu ka timyau padare asa hara rine. Sena nguri go ada bi sadong ini. Ari jenah angui di ne, piomelo niara nana bawa tegosin bawa mugo, atu mesti tegosin mabuda ka malu lauli. Tiro jenoha, miba ko lojujen, sehan tengah ko sigejen, sare mingla tiaro ne nihain tuare bawa mube, jeno ni tua jene. Dasuene kaumile, mauin piamiro. Kuimu lade kenama, luling etiao, sebiang tua ma surajau, cagne lelo, sayang nego. Pianlah wenyau pilih barai. Amau, amau, sen sota gu kau tau ye deh lah, amau ye. Sota ka amau untuk kita tawa, pianlah lepas si. Ari kau dah ngoro, lomba kiu macaroh we, amau ni ma, tu tu lani mi barai. Tiga lari kamaroh, shole lema boh shone bi, luri ka wayung lo, tu gu cini dawa. Dikewa we biar, kenali ba, kenali we ceno sekarang biro piomi dawa. Ubalu lu telau nyari kau nuar ni mesti bau. Ii, dah garo dilusi deh gue ngadu ye. Pula apa ya? Nebo ma api lemago, nedu gue datai nene hoja gila. Tapi me lubi maro, tu nalar jadu gede li. Ache suragale, teniyanet teniyan matu ni bu gue. Ari luwan nene de tabohria gue, tenya sian Einstein garo, tenja kengen nene tuce jadu gede li. Naya niya mahari gue. Kegege. Cepi jari le, tabaroh. Aung jai wenduare, mupa ahone, kungu mujiga. Nenno behang, cili megue. Tido, nau-nau dechalu le, bimendu yang. Turi lusu biro, mijiru ne, pelai jaya, magamula gue. Shantan jiga acian pulai do, alunga, wainwin token laybare. Arilo ne, seji bidoa ke biro, sejau ne turi gale, mianye sese, luan tadane, pianle kuekalo, tuaja ware. Teke atapi ma. Ame mian aku biem mian mana, mian saya mian agli gula, biem mian ngada. Mingu mian saya ni berpisah bu, ame biasa lagi.
Tiga shane enwego shami. Kama wago a bee pianzame. Me huma lelo bo. Tama hoda sema shanga ema. Erilo amiga, sima labi. Onjangale, wemyo sane, lakangewari. Tidumawe, onjanga, mula shila, mela mola, pila piamido. Piangonare, kari maro. Tuga, pama mapidalo, pini biamari. Ta hoda sema lechabe. Ta sema lechabe. Mashwe yinga, ego shula. Mingwe ye, ninga ngaya gingo shula he. Lalo se towasi bengwe chi tazawa. Tuga, kama wago, piangme. တာတတော်ဘေးပျက်စီးဥစ္စာမှာအရှင်းမကြည့်ဘူးနေရေကိုမွေးပေါခင်ရတယ်လို့ဖြစ်နေတဲ့ဒုံင်းကအရီလိုစီမံခံွယ်ပြစ်လိုက်ပါတယ်အောင်ကျိုင်းတယောက်ကတော့ကမာဝတ်မှာစိတ်ပေါလျက်ရှိနေပါတယ်ကမာဝတ်ရွာကြီးကတော့မောင်အပိုင်းနဲ့မြမအပိုင်းဆိုပြီးရှိကြပြီးမောင်ပိုင်းမှာတော့ကုမာကအချင်းဆလွေနှစ်ဖက်တိုင်းလို့မွေးဖွားလာခဲ့ပြီးခလေးဘွားမှာသူကနန်းလူတဲ့သူတွေလက်ချက်နဲ့ကြာဆုံးခဲ့
Gumbalo, Duna Gabi, Adase Yue, Lubu Luluga, Mawila, Gonyene, Tambuzie, Neba, Sadarima, Gongujin, Segu Memo Pijinui, Shalulie, Jesani Bari, Arilone, Anjangule, Guda, Bigibari, Dinimaro, Anjanye, Shimama, Paguma, Tishi Matari, Abu Pianli Ten, Tidengego, Noshanide, Pogo, Winazan, Tilo Codenlibi, Abu Pianliga, Mashemajau, Delabido, Munzagarine, Pidaso, Telare, Bungaro. Tamashin saw Taba, Tamadu, Tilolo, Tu Mamma Mia, Lonely Rava. Arilone, Chija, Leberke, Bonigo, Siga Bagon, Biobiabi, Atana, Dene, Kenny Gavari, Luling Ale, Nayiri, Jasin Labido, Mimia Sane, Doni Nuga, Tuye, Lamon Songo, Gaina Yega, Sego, Dinhavo, Abi Nivari. Timashin saw that. Bawa Chini Jimatui. Ludas in the Chinin Ridon, Quayar Egwe. A Kuninga, Pedalu Jare, Bumuadam Hobuli. Gay Tiro, Hori Jego, Nam Beroma, Manosheba, Hulu, Tessa, so be your thousand. Matanaimu, Samama Tanaimu, Samatu, Tate today. A Piu Pianga, Moody Chemane, On Nancygo, Lenyo Tolo, Ninso Navy, Take Joan Bude Duga, Naso Maro, Shiwego, Taucha Labi, Nodo Nindalo, Dawari, Nolare Camaro. Tumago Duma, Papilo Pimem Dibo. Aungangale, Ari Chinga Salo, Tawra Shulan Swane, Nitanlu Donami, Lunu Taji Gugum Bahale, Huli Jodo Kevari. Hoge Bamia, Tinima Bridadri Nasingiare, Salanigaro, Sayedu Laweni Yeda Tare, Winya Naga Chidu Sure, Salanibe Pibarebia, Salabirole, Agulumu Sevens Awaya, Salanigo, Amyaji Tinsa Bibo Shidajao, Genorue Chenelima. Some your nasin abi jabaum ya. Breathem ya alome. Say chenajin, goi jamajin, pizomido. Siba lilabam ya. Tiela, do de jiba jabasibia.